အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ England Premier League ပြိုင်ပွဲကကူးစက်ရောဂါကာလအတွင်းလော့ဒေါင်းစီးမြင့်တွေကိုချိုးဖောက်သူတွေကိုပြင်းပြင်းထန်ထန်အရေးယူသွားဖို့ပြင်ဆင်နေပြီဖြစ်ပါတယ်။ကစားသမားတွေကတော့လော့ဒေါင်းကာလအတွင်းမှာစီကန်းတွေဖောက်ဖျက်ပါကပထမအကြိမ်မှာဒဏ်ငွေဖြစ်ပေါင်2သိန်းဒုတိယအကြိမ်မှာအဲ့ဒီဒဏ်ငွေရဲ့2ဆနဲ့အကြိမ်ကြိမ်ကျူးလွန်ပါကသူ့ရဲ့ကလပ်အသင်းကိုပါရမှတ်လျှော့ချဖို့ထိစီစဉ်နေတယ်လို့ Britain ထုတ် The Sun သတင်းစာမှာတော့ဖော်ပြထားတာလည်းဖြစ်ပါတယ်။လက်ရှိမှာတော့ Premier League က Tottenham Hotspur ရဲ့ Serge Aurier အပါအဝင် Manchester City ရဲ့ Kyle Walker, Aston Villa ရဲ့ Jack Grealish နဲ့အခြားကစားသမားတွေအချို့ကလော့ဒေါင်းကာလအတွင်းမှာစီးမြင့်တွေကိုဖောက်ဖျက်ခဲ့ကြတာပါ။ Kyle Walker နဲ့ Aurier တို့ကလော့ဒေါင်းကာလအတွင်းမှာ3ကြိမ်ထိစီကန်းတွေကိုဖောက်ဖျက်ထားကြတာဖြစ်ပြီးနောက်ထပ်တစ်ကြိမ်ပြုလုပ်ပါကပြင်းထန်စွာပြစ်ဒဏ်ချမှတ်သွားမယ်လို့ဆိုပါတယ်။ Premier League အနေနဲ့အဲ့ဒီစီးမြင့်ကိုတော့ရာသီစားတဲ့အချိန်မှာပြန်လည်ကျင့်သုံးသွားမှာဖြစ်ကြောင်းနဲ့အတည်ပြုထားပြီးဖြစ်သလိုကလပ်သင်းတွေအားလုံးကိုလည်းသတိပေးထားတာလည်းဖြစ်ပါတယ်။လာလီဂါပြိုင်ပွဲတွေကတော့လာမယ့်ရက်ပိုင်းအတွင်းမှာစတင်ကျင်းပဖို့ရှိနေပြီးလာလီဂါကလပ်သင်းတွေကဥရောပအတွင်းကူးစက်ရောဂါတွေကြောင့်တေဆုံးသူတွေအတွက်ပွဲစဉ်တွေကိုပြန်ကစားတဲ့အခါဝမ်းနည်းကြောင်းအမှတ်တရဖြစ်10မိနစ်ငြိမ်သက်ပေးသွားမယ်လို့ဆိုပါတယ်။ဥရောပအတွင်းမှာစပိန်၊အီတလီနဲ့ဗြိတိန်နိုင်ငံတွေမှာဆိုးဝါးစွာခံစားခဲ့ရပြီးတေဆုံးသူကများစွာရှိခဲ့တာပါ။စပိန်နိုင်ငံတွင်းမှာတော့ကူးစက်ရောဂါကြောင့်တေဆုံးသူ3000နီးပါးရှိပြီးလာလီဂါအဖွဲ့ချုပ်နဲ့စပိန်ဘောလုံးဖွဲ့ချုပ်ကကလပ်သင်းပွဲစဉ်တွေမှာခုလိုမျိုးစီစဉ်ထားတာလည်းဖြစ်ပါတယ်။ Manchester City သင်းကတော့ Chelsea ကလိုချင်နေတဲ့ Leicester City ရဲ့နောက်ခံလူဘန်ချေဝဲကိုခေါ်ယူခြင်းတယ်လို့ဆိုပါတယ်။ Pep Guardiola ရဲ့အသင်းကတော့ဘယ်နောက်ခံလူမန်ဒီရဲ့ကြန့်ခိုင်မှုကိုစိုးရိမ်နေတာဖြစ်ပြီးဘန်ချေဝဲကိုခေါ်ယူဖို့ပြောင်းလဲစဉ်းစားလာတာပါ။လက်ရှိမှာတော့ City ဘက်ကကူးစက်ရောဂါတွေကြောင့်နွေရာသီပြောင်းရွှေ့ကာလအတွင်းမှာမြင်မာတဲ့ကြေးတွေကိုပေးမှာမဟုတ်ပဲကစားမရွက်တန်ကြေးတိုင်းသာခေါ်သွားမှာဖြစ်တယ်လို့ဆိုထားတာလည်းဖြစ်ပါတယ်။ Inter Milan သင်းရဲ့ဝါရစ်နောက်ခံလူ Diego Godin ကိုတော့ Tottenham Hotspur သင်းကချိုးပန်းနေပါတယ်။34နှစ်အရွယ်ရှိတဲ့ဂိုဒင်ဟာကွန်တေရဲ့အင်တာမီလန်မှာပုံမှန်ကစားခွင့်ပျောက်ဆုံးနေတာဖြစ်ပြီးပေါင်8 သန်းလောက်နဲ့အသင်းကထွက်ခွာပွဲရှိနေတာပါ။ Tottenham Hotspur အသင်းက Diego Godin ကိုခေါ်ယူဖို့ကြိုးပမ်းနေချိန် Manchester United ကလည်းစိတ်ဝင်စားနေတယ်လို့ British Media တွေမှာဖော်ပြနေတာလည်းဖြစ်ပါတယ်။စပါးသင်းဟာရိုမာရဲ့အီတလီလူငယ်ကစားသမားဇန်နီယိုလိုကိုခေါ်ယူခြင်းဖို့ကြိုးပမ်းခဲ့ပေမဲ့ကစားသမားကတန်ကြီးအရန်များလို့ခေါ်ယူတော့မှာမဟုတ်ဘူးလို့ဆိုခဲ့ပါတယ်။အသက်20အရွယ်သားရှိသေးတဲ့အီတလီလက်ရွေးစင်ကွင်းလေကစားသမားကိုတော့ရိုမာသင်းကပေါင်62သန်းထိဈေးသတ်မှတ်ထားတာပါ။ Manchester United အပါအဝင်အခြားထိပ်တန်းကလပ်တွေကခေါ်ယူဖို့စိတ်ဝင်စားနေတဲ့သူကို Tottenham Hotspur အနေနဲ့အဲ့ဒီဂျေးကိုပေးချေနိုင်ခြင်းမရှိတာကြောင့်ခေါ်ယူတော့မှာမဟုတ်ပဲလက်လျှော့ခဲ့ပြီလို့ဆိုခဲ့တာပါ။တခါဂျူဗန်တက်စ်အသင်းရဲ့ကွင်းလေကစားမှာပယားနစ်ကတော့စီးတီးရဲ့ကလပ်ကနေထွက်ခွာဖို့ပြင်ဆင်နေပြီးဥရောပထိပ်တန်းကလပ်တွေကိုပြောင်းရွှေ့ဖို့ကြိုးစားနေချိန်အင်္ဂလန်ပရီးမီးယားလိဂ်ကလပ်အသင်းတွေကိုညှင်းဆန်ပယ်ချလိုက်ပါတယ်။သက်30အရွယ်ရှိတဲ့ပယားနစ်ကိုတော့ဘာစီလိုနာအသင်းကခေါ်ယူဖို့ကြိုးပမ်းနေချိန်ချယ်ဆီနဲ့မန်ချက်စတာယူနိုက်တက်ကလည်းကမ်းလှမ်းမှုတွေပြုလုပ်ခဲ့မှုကိုပယ်ချခဲ့တာလည်းဖြစ်ပါတယ်။ဒါအပြင် PSG ကလည်းသူတို့ရဲ့ကွင်းလေပိုင်းအတွက်အားဖြည့်ခြင်းနေပေမဲ့ကစားသမားကိုယ်တိုင်ကဘာစီလိုနာအသင်းကိုသာပြောင်းရွှေ့ခြင်းတယ်လို့အေဂျင့်ဖြစ်သူကနေထုတ်ဖော်ကြေညာခဲ့တာလည်းဖြစ်ပါတယ်။ဘာစီလိုနာရဲ့ခရိုအေးရှားကွင်းလေကစားမအီဗန်ရာခီတစ်ကတော့သူ့ရဲ့အနာဂတ်ကမရေရာပဲဖြစ်နေပေမဲ့ဂျာတီကုန်ထိကလပ်သင်းမှာပဲဆက်ကစားသွားမယ်လို့ဆိုပါတယ်။အီဗန်ရာခီတစ်ဟာ2021ခုနှစ်ထိစာချုပ်ကြံရှိနေသူဖြစ်ပြီး32နှစ်အရွယ်ရှိတဲ့သူကကလပ်သင်းနဲ့စာချုပ်သက်တမ်းကုန်ဆုံးတဲ့အထိသင်းမှာဆက်ကစားသွားမှာဖြစ်ကြောင်းနဲ့အဲ့ဒီစာချုပ်သက်တမ်းကုန်ဆုံးမှသူ့ရဲ့ကလပ်ဟောင်းစဗီယာကိုပြောင်းဖို့စဉ်းစားသွားမယ်လို့ဆိုခဲ့တာပါ။ Manchester United ကခေါ်ယူဖို့ကြိုးပမ်းနေတဲ့ဘာမင်ဂမ်ရဲ့လူငယ်ကစားမဘယ်လင်ဂန်ကတော့ပရီးမီးယားလိအသင်းတွေထက် Bundesliga ကိုပြောင်းရွှေ့ကစားခြင်းတယ်လို့ဆိုပါတယ်။အသက်16နှစ်သားရှိသေးတဲ့အင်္ဂလန်ကွင်းလေကစားမကိုတော့ United ကပေါင်35သန်းနဲ့ကမ်းလှမ်းထားပေမဲ့လူငယ်ကစားမတွေကိုနေရာပို့ပေးတဲ့ Borussia Dortmund ကိုရွေးချယ်ဖို့စဉ်းစားထားတယ်လို့ဆိုတာပါ။ United ကတော့အဲ့ဒီလူငယ်ကစားမကိုအရခေါ်ယူဖို့ယုံကြည်နေစေဖြစ်ပေမဲ့ဂျာမန်ကလပ် Dortmund ကလည်းအင်္ဂလန်လူငယ်ကစားမကိုခေါ်ယူဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်။တခါလီဗာပူးသင်းကလည်းအဓိကကွင်းလေကစားမဝိုင်နယ်ဒန်ကိုခုချိန်ထိစာချုပ်သစ်ကိစ္စမဆွေးနွေးရသေးဘူးလို့ဆိုပါတယ်။ကလပ်သင်းဘက်ကနောက်ခံလူဗန်တိုင်းနဲ့ဂိုးသမားအလက်ဆင်ဘက်ကာတို့နှူးကိုသာစာချုပ်သစ်ချုပ်ဆိုဖို့ဦးစားပေးလှုပ်ဆောင်နေပေမဲ့2021ခုနှစ်မှာတက်တန်းကုန်ဆုံးတော့မဲ့ဝိုင်နယ်ဒန်ကိုတော့လက်ရှိချိန်ထိတက်တန်းတိုးဖို့ဆွေးနွေးခြင်းမရှိသေးတာပါ။လက်ရှိမှာတော့လီဗာပူးကတောင်မန်ကစားမဆာဒီယိုမာနေနဲ့ကွင်းလေလူဝိုင်နယ်ဒန်တို့ကိုအစောပိုင်းတုန်းကတက်တန်းတိုးမယ်လို့ဖော်ပြထားပေမဲ့သဘောတူညီမှုမရသေးတာကြောင့်ဝိုင်နယ်ဒန်အနေနဲ့တော့လီဗာပူးကအလွတ်ပြောင်းရွှေ့ခြင်းနဲ့နောက်ရာသီမှာဆုံးရှုံးမဲ့အင်တာနဲ့ရင်ဆိုင်သွားရပွဲရှိနေတာပါ။
Chelsea တဲ့ရဲ့တောင်မန်ကစားမပက်ထရိုကတော့ရာသီကုန်မှာအသင်းကထွက်ခွာဖို့ပြင်ဆင်နေပေမဲ့လက်ကျန်ရာသီပွဲစဉ်ကိုပါကစားဖို့မသေးကြပဲဖြစ်နေတယ်လို့ဆိုပါတယ်အသက်33နှစ်အရွယ်ရှိတဲ့ပက်ထရိုဟာ Chelsea နဲ့သူ့ရဲ့စာချုပ်တက်တန်းကဇွန်လမှာကုန်ဆုံးမှာဖြစ်လို့သူ့အနေနဲ့ကလပ်သင်းဘက်ကကမ်းလှမ်းထားတဲ့စာချုပ်ချုပ်ဆိုမှုကိုအဆုံးဖြတ်ပေးခြင်းမရှိသေးပဲအသင်းပေါ်ဝီလျံရဲ့ဆုံးဖြတ်ချက်ကိုစောင့်နေတယ်လို့ဆိုတာပါ Chelsea အနေနဲ့ဝီလျံကိုရာသီကုန်ထိစာချုပ်တက်တန်းတိုးနိုင်ပါကသူ့အနေနဲ့လည်းသူ့ရဲ့စာချုပ်ကိစ္စကိုစဉ်းစားသွားမယ်လို့ဆိုခဲ့တာပါပက်ထရိုကတော့လက်ရှိမှာစီးရီးကလပ်ရိုမာကိုပြောင်းရွှေ့ဖို့နီးစပ်နေသူလည်းဖြစ်ပါတယ်။ Chelsea ရဲ့တိုက်စစ်မှုမီချီဘက်ရှ်ရိုက်ကိုတော့ပရီးမီယာလိကဝက်ဆန်အပြင်နျူကာဆယ်အသင်းကပါခေါ်ယူဖို့ကြိုးပမ်းလာပါတယ်26နှစ်အရွယ်ရှိတဲ့ဘယ်လ်ဂျီယန်တိုက်စစ်မှုကိုတော့ Chelsea ဘက်ကပေါင်တန်း40လောက်ရရင်ရောင်းချဖို့ပြင်ဆင်နေတာပါနျူကာဆယ်အသင်းကလည်းကလပ်သင်းကိုအားဖြည့်ဖို့အတွက်ဘယ်လ်ဂျီယန်တိုက်စစ်မှုမီချီဘက်ရှ်ရိုက်ကိုလိုချင်နေတာဖြစ်ပြီး Chelsea ကသတ်မှတ်ထားတဲ့ပေါင်တန်း40ကိုပေးပွဲရှိနေကြောင်းသိရတာပါတခါနယ်သာလန်ကလပ် IS အသင်းကလည်းသူတို့ရဲ့ကွင်းလက်ကစားမဗန်ဒါဘိတ်ကိုခေါ်ယူနေတဲ့ကလပ်သင်းတွေရှိလာပြီလို့အတည်ပြုကြေညာလိုက်ပြီဖြစ်ပါတယ် IS အသင်းရဲ့ CEO အဖြစ်တောင်းယူဆောင်ရွက်နေတဲ့ Manchester United ရဲ့ဂိုးသမားဟောင်းဗန်ဒါဆာကတော့ Real Madrid နဲ့ United အသင်းတွေကသူတို့ရဲ့ကွင်းလက်ကစားမဗန်ဒါဘိတ်ကိုတရားဝင်ကမ်းလှမ်းမှုတွေရှိလေလို့အတည်ပြုခဲ့တာပါ25နှစ်အရွယ်ရှိတဲ့နယ်သာလန်ကွင်းလက်ကစားမကတော့ IS အသင်းမှာဆက်နေဖို့မသေးကြတဲ့အနေထားကြောင့် Real ဒီမှာအသင်းကနေထွက်ခွာပွဲရှိတယ်လို့သတင်းတွေမှာဖော်ပြနေတာပါနယ်သာလန်ကလပ်အနေနဲ့သူတို့ရဲ့ကွင်းလက်ကစားမကိုဆက်ပြီးထိမ့်သိမ့်နိုင်ဖို့ခက်ခဲကြောင်းနဲ့ရီယာဒီမှာယူရိုတန်း80လောက်နဲ့ရောင်းချသွားဖို့ပြင်ဆင်နေတယ်လို့ဆိုပါတယ်မန်ချက်စတာယူနိုက်တက်နဲ့ရီယယ်မက်ဒရစ်တွေကတော့ IS ဘက်ကရောင်းချပါကအဲ့ဒီကစားမကိုအရခေါ်ယူသွားဖို့လဲကြိုးပမ်းနေကြကြောင်းနဲ့သူတို့နှစ်သင်းတွေကတသင်းကိုပြောင်းပွဲရှိတယ်လို့နယ်သာလန်မီဒီယာတွေမှာဖော်ပြထားတယ်လည်းဖြစ်ပါတယ်အာဆနယ်သင်းကလည်းလာမယ့်နွေရာသီမှာကစားမသစ်တွေကိုခေါ်ယူနိုင်ဖို့ဒီကကစားမတွေအချို့ကိုရောင်းထုတ်သွားမယ်လို့ဆိုပါတယ်ရီယာဒီအသုံးစရိတ်ရနိုင်ဖို့အတွက်အာဆနယ်ဘက်ကသင်းကောင်းဆောင်တိုက်စစ်မှုအဘာမီယန်ပြင်သစ်တိုက်စစ်မှုလာကဇက်နဲ့ကွင်းလက်ကစားမအိုဇေးတို့ကိုရောင်းချဖို့ပြင်ဆင်နေသလိုနောက်ခံလူ၄ယောက်ဖြစ်တဲ့မူစတာဘီဆိုကရာတစ်ဟိုဒင်နဲ့ကလာစနစ်တို့ကိုလည်းရောင်းချမှာဖြစ်ပြီးပရီးမီယာလိကိုမဟုတ်ဘဲနိုင်ငံခြားကကလပ်တွေကိုရောင်းချဖို့စီစဉ်နေတယ်လို့ဆိုတာပါအာဆနယ်ဘက်ကတော့အက်တလက်တီကိုမက်ဒရစ်ရဲ့ကွင်းလက်ကစားမသောမတ်ပါတေးကိုလိုရှိနေသလိုပြင်သစ်ကလီယွန်ရဲ့ဒမ်ဘေးလီကိုလည်းခေါ်ယူဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်ဘာစီလိုနာအသင်းကလည်းအင်တာမီလန်ရဲ့တိုက်စစ်မှုလိုထာရိုမာဒီနက်စ်ကိုခေါ်ယူဖို့ကအဆင်မပြေဖြစ်နေတဲ့နောက်အာဆနယ်ရဲ့အသင်းကောင်းဆောင်တိုက်စစ်မှုအဘာမီယန်ကိုပြန်လည်စိတ်ဝင်စားလာပြီးသူ့ကိုခေါ်ယူဖို့ကြိုးပမ်းပွဲရှိတယ်လို့ပိန်နာမည်ကြီးသတင်းစာမာကာမှာဖော်ပြထားပါတယ်ဘာစီလိုနာဘက်ကတော့မာဒီနက်စ်အတွက်အင်တာမီလန်ကသတ်မှတ်ထားတဲ့ယူရို111သန်းကိုပေးချေနိုင်စွမ်းမရှိတာကြောင့်အာဆနယ်ရဲ့တိုက်စစ်မှုအဘာမီယန်ကိုပြန်လည်ကြိုးပမ်းပွဲရှိနေတာပါအာဆနယ်ဘက်ကတော့32နှစ်အရွယ်ရှိတော့မဲ့သင်းကောင်းဆောင်တိုက်စစ်မှုကိုပေါင်25သန်းကနေပေါင်တန်း90ကျအလိုရှိနေတာဖြစ်ပြီးဘာစီလိုနာဘက်ကရေတိုစီမံကိန်းတွေနဲ့အဘာမီယန်ကိုခေါ်ယူဖို့ချိုးပမ်းသွားမယ်လို့စပိန်သတင်းစာတွေမှာဖော်ပြနေတာလည်းဖြစ်ပါတယ်။တခါရီယယ်မက်ဒရစ်အသင်းကလည်းဘိုင်ယာလီဗာကူဆင်သင်းရဲ့ကွင်းလက်ကစားမခါယာဟာဗတ်နဲ့သတင်းတွေထွက်လာမှုအပေါ်ဇီဒန်ကပြန်လဲတုံ့ပြန်ခဲ့ပြီးအဲ့ကစားမကိုလာမယ့်နွေရာသီမှာအရာခေါ်ယူမယ်လို့ဆိုပါတယ်။လက်ရှိမှာတော့ဂျာမန်ဘွန်ဒက်စ်လီဂါမှာခြေစွမ်းပြနေတဲ့သူကိုဥရောပထိပ်တန်းကလပ်တွေကလိုချင်နေပေမဲ့ရီယယ်မက်ဒရစ်ကနွေရာသီမှာအရာခေါ်ယူသွားပြီးမှနောက်ရာသီမှာသူတို့အသင်းမှာအသုံးပြုဖို့စီစဉ်ထားတယ်လို့ဆိုတာပါရီယယ်မက်ဒရစ်အသင်းရဲ့ဥက္ကဋ္ဌဖလိုရင်တီနိုပီရက်စ်ကတော့2021-22ရာသီမှာတော့ရီယယ်အနေနဲ့ကြီးမားတဲ့ပြင်ဆင်ပြောင်းလဲမှုတွေကိုပြုလုပ်သွားမှာဖြစ်ပြီးဘရူရှာဒေါ်မန်ကဟာလန် PSG ကခီလီယန်အမ်ဘပ်ပေနဲ့လီဗာပူးဆန်ကခါယာဟာဗတ်တို့အားလုံးကိုအသင်းမှာခေါ်ယူနိုင်ဖို့ဒီကပြစ်မှတ်ထားနေတာဖြစ်ကြောင်းထုတ်ပေါ်ကြေညာခဲ့တာလည်းဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါအခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုခြင်းတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ